အားလုံးမင်္ဂလာပါရှင်။စာရေးဆရာနေမင်းဟောင်ကြီးရဲ့မရဏလိုင်းကအပိုင်းတစ်ခုတက်ဆက်ပေးလိုက်ပါရရှင်။ ရာသီဥရုဆိုးရတဲ့နေ့တစ်နေ့ဖြစ်တယ်။မိုးနေ့နေရာတဖွဲ့ဖွဲ့ကြနေတယ်။အချိန်ကနေ့လယ်3:00ရှိသေးပေမဲ့လောကတခွင်ကအုတ်ဆိုင်လျက်နေဝင်စည်းစာချင်းတစ်ပွဲအလေးအောင်နဲ့လျက်ရှိတယ်။တောင်ကုန်းတောင်နှံပေါ်များတဲ့ရမိုးတာမန်အချိန်နေမှာပင်ညနေ4:00ခန့်မှာနေရောင်ကတောင်တန်းနေနောက်ကိုဝင်ရောက်ပြောက်ကွယ်သွားစမဲ့ဖြစ်တော့ရနေ့လိုမိုးကြီးအုပ်ပြီးမဲမောင်နေတဲ့နေမျိုးမှာတော့ပတ်
ရာလေးဟာမန္တလေးလားရှိုးရထားလမ်းပေါ်မှာတည်ရှိတဲ့ပူရာယုံတစ်ခုဖြစ်တယ်။ကြောင်မဲတီဘောစားတဲ့ပူရာကြီးတွေနဲ့နှိုင်းရှင်ရင်အတော်ပင်လူချင်းနေပြီးခေါင်းလှတဲ့တောပူရာယုံလေးတစ်ခုသာဖြစ်တယ်။နောင်ပင်ပူရာကလေးဟာကဘာကျော်ဂုတ်ထိတ်ရာကြီးရှိရာဂုတ်ထိတ်ပူရာနဲ့စကန်းသာပူရာကြားမှာတည်ရှိတယ်။မန္တလေးဘက်ကလာရင်ပေပေါင်း1100နဲ့တဲ့ဂုတ်ထိတ်၆ကဘာကြီးကိုဖျက်တီးဆောက်ထားတယ်။ဂုတ်ထိတ်ရာကြီးကိုကျော်လွန်ခုံမောင်းလာပါကတောင်ခွေတောင်ပတ်လမ်းများအတိုင်းနာယီဝက်ခန့်ယထားစီမီရင်နောင်ပင်ဘူရာကိုရောက်မယ်ဂုတ်ထိတ်တရာနဲ့နောင်ပင်ဘူရာကြားမှာတော့ပေါတောင်ရှုံမြောင်များပြီးအဲ့ဒီထဲမှာကြောက်တောင်ကြီးတွေကိုထွင်းပေါက်ထားတဲ့လှိုင်ကောင်းချင်းတစ်ခုကိုအံ့ဩပနံတွေးရမယ်ဖြစ်တယ်လှိုင်ကောင်းကြီးတွေမှာမဲမောင်ရှည်လျားလာပြီးလှိုင်ကောင်းတွေကိုယထားဝင်ရောက်သွားတာနဲ့ယထားရဲတွင်ပြင်ပလင်းအောင်ပြောက်ကမောင်မဲသွားပြီးတမနစ်တသားကြာမှလှိုင်ကောင်းတစ်ဖက်ကိုရောက်ပြီးပြင်ပအလင်းရောင်တို့မြင်ရမယ်။အထက်ကပြောပြခဲ့တဲ့အတိုင်းအလင်းရောင်အင်မတန်မှေးမြဲပြီးရာသီဥတုဆိုးဝါးနေတဲ့နေ့နေ့မှာတော့တောင်ကြားလမ်းတစ်နေရာမှာမိရထားလမ်းအတိုင်းလူနှစ်ဦးလမ်းလျှောက်လာတယ်။နှစ်ဦးစလုံးကချမ်းအီလာတော့စကားမပြောနိုင်ကြပဲခြေလမ်းများကိုသာခက်သွက်သွက်လမ်းပြီးဇနီးဖားတို့နေခင်းထားတဲ့လမ်းတိုင်းလျှောက်လာကြတယ်။သူတို့နှစ်ဦးကိုအနည်းငယ်တည်တည်ချာချာကြည့်မှအသက်40အမျိုးသမီးတဦးနဲ့အသက်9နှစ်ကောင်းလေးတယောက်ဖြစ်ကြောင်းတွေ့နိုင်တယ်။သူတို့ဟာယထာလန်တစ်ဖက်မြေနှိပ်လွင်မြင်ထဲမှာရှိတဲ့နှံလင်းခေါင်ရွာကလေးမှာဖြစ်တယ်။မြို့တက်ပြီးဈေးရောက်ပြီးတော့ရွာကိုခြေချင်းပြန်လာကြခြင်းဖြစ်တယ်။အခြားရွာသားတွေဟာသူတို့အရင်ပြန်သွားကြပြီဖြစ်ပေမဲ့ပါလာတဲ့ခြံထွက်ဟင်းသီးဟင်းရွက်တွေကိုကိုအောင်ဆောက်ရောက်နေရလို့အပြန်နောက်ကျနေခြင်းဖြစ်တယ်။ကလေးဖြစ်သူဟာဘောလုံးတစ်လုံးကိုလက်ကနေပုတ်ပြီးစော်ကစားရင်လမ်းလျှောက်လာတယ်။မိခင်ဖြစ်သူကလမ်းလျှောက်လာရင်ကျွတ်ထွက်တော့မလို့ဖြစ်နေတဲ့လက်ကောက်ကလေးကိုလက်နဲ့ပြန်ဆွဲတင်လိုက်တယ်။နောက်တစ်ခေါက်မြို့ကိုသွားမှပဒိန်မှာလက်ကောက်ကိုပြပြီးကျင်းရအောင်ပဲ။ချွေနေစာနဲ့စူဆောင်းထားတဲ့တခုရီးသောရွှေတို့ဆွေစာကလေးဖြစ်တယ်။လူဆိုလို့မမြင်ရတဲ့တောလန့်ခီးမို့စိတ်ထဲမှာတော့နှဲငယ်စိုးထိတ်မိပေမဲ့သွားနေကြလမ်းဖြစ်လို့မစိုးရွံပဲတွတ်တွတ်သားခီးနေမိတယ်။ပဝင်းကျင်ကတိတ်ဆိတ်နေပြီးသူတို့သားမိလမ်းလျှောက်လာတဲ့ခြေတံတွေကိုသာတစ်ဖြက်ဖြက်ပြန်ပြီးကြားရောက်မိတယ်။ခြေတံတစ်ဖြက်ဖြက်ကတစီတကောင်နောက်ကလိုက်လာတယ်လို့ဘာလို့လို့ထိရောက်မှားစေတယ်။ကြောထဲမှာစိတ်ကနေဖြစ်သွားပြီမဲ့အာတင်းကလမ်းလျှောက်လာခဲ့တယ်။အဖော်ရင်းနဲ့ခွဲပြီးပြန်လာတာမှားများမှားပြီလားလို့ပထမဆုံးချိန်နောင်တာတွေတွေးမိပြန်တယ်။အတွေးနဲ့လျှောက်လာရင်ကြောက်တောင်လှိုင်ကောင်းကြီးနားကိုရောက်လာတယ်။သူ့သားလေးဟာသူ့ထက်ပိုပြီးစီလဲမြန်နဲ့သူရှိဝါတုံးရိုက်ကွာကိုပဲရောက်နေကြပြီမိရထားတန်လန်းကဒုက္ခနဲ့တစ်ချက်လှုပ်သွားလို့ရှိတယ်။ตาလေးကိုလှမ်းကြည့်လိုက်တယ်။ตาကလှိုင်ကောင်းရှိရာကိုရှေ့ရှုပြီးဇနီးဖားတုံးနေအတိုင်းရှောက်သွားနေစေပဲ။ตาလေးမှားနေပြီသူတို့ရွာကိုသွားတဲ့လမ်းကလှိုင်ကူတဲ့ဝင်ဝင်စရာမလို့လှိုင်ကူဝါကိုမရောက်မီဝါတရိုက်ခံမှာရထားလမ်းကနေညာဘက်ကိုဖယ်ဆင်းသွားတယ်ခြေသွားလမ်းကလေးရှိတယ်။ကလေးရဒီနေ့မှာဘလို့ဖြစ်ပြီးရှစ်တက်တက်ကိုဆက်သွားနေတယ်မသိ။ตาရေလူလေးပြန်လာခဲ့ဒီဘက်ကသွားရမှာ။သူ့အော်တန်ကိုကလေးရမကြား။ရထားအိုအော်တန်လိုအရာတစ်ခုဟာလွှမ်းမိုးသွားတော့တယ်။တန်လန်းနေရာပို့ပြီးတုန်ခါလာတယ်။ตาရေပြန်လာခဲ့ရက်လိုက်ရက်လိုက်မသွားနဲ့။အော်ရင်ဟရင်ကလေးရှိရာကိုသူပြေးသွားတယ်။ကလေးကသူ့အမေကိုလှမ်းကြည့်လိုက်ပြီးပြေးလာတဲ့မိခင်ဖြစ်သူကိုကြည့်ပြီးဘယ်လိုသဘောပေါက်သွားတယ်မသိမဲမောင်နေတဲ့လှိုင်ကောင်းတဲ့ကိုတရှိန်လို့ပြေးဝင်သွားတော့တယ်ရထားခုံမောင်းလာတဲ့တန်ကိုကြားရတယ်အန်နီရဲ့ရနံ့ကို
ချိုတင်ရိတ်စားမိတဲ့မိမကသူ့သားဝင်သွားတဲ့လှန်ကောင်းနဲ့ကိုအာကုန်ပြေးဝင်သွားတယ်။ရထားတန်ကပုံမကျက်လောက်လာတယ်။တာမပြေးနဲ့ပြန်လာခဲ့။အာအမလေးကလေးတယောက်ရဲ့အထိတ်လန့်အော်ဟစ်တန်မိမတယောက်ရဲ့သွေးယူသွေးတန်အော်ဟစ်တန်တို့ကိုတကြုံကြုံခေါင်းမလာတဲ့ရထားတန်ကဖုံးလွှမ်းသွားတယ်။အဲ့နေရရာသီဥတုအလွန်ဆိုးဝါးနေတဲ့နေ့တစ်နေ့ဖြစ်ပြီးစင်ချမ်းမြေပေါ်ရာဖြစ်ရများပေါ်ပေါက်ခဲ့ရတဲ့နေ့တစ်နေ့လည်းဖြစ်တယ်အထက်ပါဖြစ်ပျက်တွေဖြစ်ပွားပြီး6လခန့်ကြာသောနေ့တစ်နေ့ဖြစ်တယ်နောက်ပိန်ပူရာကလေးဟာရခင်အခါများလိုပဲအေဂျန်တိတ်ဆိတ်လျက်ရှိတယ်သို့သောရထားဝင်ကနေပြီဖြစ်လို့ခရီးသည်တွေဟာလက်မှတ်အယောင်ကောင်တာမှာလက်မှတ်ဝယ်သူကဝယ်ပူရာမှာလက်ဖက်ရည်ဆိုင်ကလေးတွေမှာရင်နွေးချမ်းတဲ့တုတ်ဟူးနွေးကိုမြည်ရင်ရထားဆောင်သူကဆောင်ပူရာဝင်းထဲမှာလမ်းရှောင်ရဲထားလာမဲ့ဘက်ကိုမျောသူအားမျောခုံတန်းလျားမှာထိုင်ပြီးစောင့်သူအားစောင့်နေလှုပ်လှုပ်ရွရွဖြစ်လျက်ရှိတယ်။ဆီယာမာလေးတတ်ထားခင်နဲ့သူ့ရဲ့ညီမဖြစ်သူတဲစုကျော်တို့လည်းအချားခီးတယ်များလို့ပင်ပူရာဝင်းထဲမှာရက်ပြီးရထားစောင့်နေကြတယ်။မန္တလေးဘက်မှလာမဲ့အမှတ်31အဆန်ရထားမကြမီနောက်ပင်ပူရာအတွင်းကိုဝင်တော့မယ်။ဤရထားနဲ့သူတို့ညီမနှစ်ဦးကြောင်မဲဘူရာကိုလိုက်ပါကြမယ်ဖြစ်တယ်။သူတို့ညီမနှစ်ဦးဟာညောင်ပင်ရွာကလေးမှာနေတယ်။အမားဖြစ်သူတတ်ထားခင်ကခြေရွာမူလာတဲ့အကြောင်းကလေးမှာဆီယာမာတူဖြစ်ပင်မဲ့အသက်20ခန့်သာရှိသေးတယ်။တက္ကသိုလ်တစ်ခုဟာဘွဲ့ရပြီးပြီးချင်းဆီယာမာအလုပ်ကိုသူနေထိုင်ရာဇာတိဒေသမှာပဲဝင်ပြီးလုပ်ကင်ခဲ့ခြင်းဖြစ်တယ်။တတ်ထားခင်ကအသားဖြူဖြူအရက်မနေမမြင်ကိုလုံးဖြူဖြူပြီးအစဉ်သဖြင့်ပြုံးချိုတဲ့မျက်နှာရှိတယ်။စပင်းနေရအလွန်မင်းရှိလျားခြင်းမရှိပကုံးပေါ်ဝဲကြနေုံသာရှိတယ်အလွန်မင်းလှတယ်လို့မဆိုနိုင်ပင်မဲအသားရေလှပါပြီးရိုးသားဖြူစင်တဲ့မျက်နှာပြုံးပြုံးကလေးဟာမြင်ရသူအပေါင်းရဲ့ဘဝင်ကိုအေးချမ်းသွားစေတတ်တဲ့ဆွဲဆောင်မှုရှိတဲ့ရုပ်ရည်မျိုးဖြစ်တယ်သူ့ရဲ့ညီမလေးတဲစုကျော်ကအသက်9နှစ်သာရှိသေးပြီးစတုထရမ်းမှာပညာသင်ကြားနေသူဖြစ်တယ်အမားဖြစ်သူတတ်ထားခင်ရဲ့အကြောင်းမှာပင်ပညာသင်ရပင်မဲတထားခင်ကသူငယ်တန်းကနေနှစ်တန်းအထိကိုတာဝန်ယူတင်ကြရပြီးအခြားဆရာမတယောက်ကသုံးတန်းနဲ့လေးတန်းကိုတင်ကြရတာကြောင့်ညီမနှစ်ယောက်ကျောင်းကိုအတူတူအတူပြန်ကြပေမဲ့ဆရာတပည့်တော်မဖြစ်ခဲ့ဒီနေ့လဲကျောင်းဟာစောစောဆင်းလာကြပြီးဘူရာယုံမှာယထာလာဆောင်နေကြတာကျောင်းမဲပြည်သူစေယုံကြီးမှာစေယုံတင်ထားရတဲ့နာတာရှိယောဟာတဲ့မိခင်ကြီးကိုတွားရောက်ကြည့်ရှုရန်အတွက်ဖြစ်တယ်သူ့မိတော်ဖွားခင်မှာရှင်ချက်ပန်းနာယောဂါအခန်းရှိလို့မကြာခဏစည်းကမ်းပြပြီးကုသမှုခံယူရလေရှိတော့ဒီတခါမှာတော့ဆရာဝန်ကစေးုံတက်ပြီးကုသမှာစိတ်ချရမယ်ဆိုလို့စေးုံတင်ထားခြင်းဖြစ်တယ်။သူတို့ညီမနှစ်ဦးဟာကြောင်းကိစ္စနဲ့မအားလက်တာကြောင့်စေးုံမှာအမြဲတမ်းလူနာမဆောင်နိုင်ပဲဆွေမျိုးနှိဆက်တော်တဲ့အတော်ကြီးတယောက်ကိုအကူအညီတောင်းပြီးလူနာဆောက်ခိုင်းထားရတယ်။သူတို့ကတော့စနေတနင်္ဂနွေနေ့နေ့များမှာနောင်ပင်ကနေကြောင်းမဲကိုသွားပြီးမိခင်ကြီးကိုကြည့်ရှုဆောက်ရှောက်လေးရှိတယ်။သူတို့ဖခင်ကတော့သူတို့ငယ်ရွယ်စဉ်ကပဲငှက်ပြားယောဂါနဲ့ကွယ်လွန်ခဲ့ပြီ။ဘူရာမှာသူတို့ညီမနှစ်ဦးရက်နေကြစဉ်သူညီမလေးတဲစုကျော်နဲ့တက်တူရွယ်လူလောက်ရှိတဲ့အသက်9နှစ်ခန့်ကောင်းလေးတယောက်ကဘောလုံးလေးကိုကင်ပြီးရှောက်လာတယ်။ဟန့်ထွန်းထွန်းနေဘယ်သွားမလို့လဲ။တဲစုကျော်ကထွန်းထွန်းဆိုတဲ့ကောင်းလေးကိုနှုတ်ဆက်တယ်။သူ့မှတထားခင်ဘက်ကိုလှည့်ပြီးမမဒါညီမလေးတို့တန်းနေရထွန်းထွန်းလေအဲ့ဒီလိုမိတ်ဆက်ပေးပြန်တယ်ထွန်းထွန်းလို့ခေါ်ခံရတဲ့ကောင်းလေးဟာငါဟာခုနဟိုဘက်ချုံပုံနားကဒီပေါ်လုံးလေးကိုကောက်တွေ့လို့စော့နေတာအယူမလိုလိုတရဲလိုလိုမိမတယောက်ပြုံးကနေပေါ်လာပြီးငါ့ကိုလာခေါ်တာနင့်ကိုငါခေါ်ရတော့မယ်လို့ပြောပြီးလှိုင်ကောင်းထဲကိုပြေးဝင်ပြီးပျောက်သွားတယ်အန်တီဆီယာမတားတကယ်တရားတော့မလာရင်ပေါပေါရှာရှာကလေးရဲ့အကောင်းကြီးကဘာကြောင့်တေးရမှာလဲတော်တော်အိမ်ပြန်ကြီးသူတို့ကရွာပြင်ကုန်းပေါ်မှာနေတာတဲစုကျော်အဝင်ဖြေတယ်အေးအေးရှောက်မသွားနဲ့ကိုရင်ကိုပြန်ကြီးဆီယာမတတ်ထားခင်ကစုံမစကားပြောလိုက်တယ်ထွန်းထွန်းဆိုတဲ့ကောင်းလေးဟာဘော်လုံးကိုမြေကြီးပေါ်ချကကန်လဲကန်ပြေးလဲပြေးသွားတယ်တော်လန်လေးတိုင်ထွန်းထွန်းပြေးသွားတာကိုအဝေးကကြည့်နေသူတူရှိတယ်။အဲ့လူကတော့မှောင်ရိပ်ကျနေတဲ့တပ်ပင်တွေနောက်ကကြည့်နေချင်းဖြစ်တော့
永远有带过啥么面啊呗没？隔离的物品上穿啥嘞？啊，我也进来了隔离的嘞，要咋里的物品的？也进来了隔离啊？我把龙变白了，可多多也有来的。土生那个，阿里马尾太阳隔离啊，可多多的可以表示来等啊。我为嘛是你嘞？通通也拿来嘛？啊，哪个比表来等了家嘞？我把龙变白。通通啊，路么面阿伯等他家里阿罗，土生的啰嗦比呼呼滴滴起来的。阿里卡呼呼为看两码事嘞。米也他导演跑他嘞，我们两个娃娃，没得也比都我进来嘞，隔离掉对来呀嘞。哎，隔离也是干么表呗？没老么些，都我塞进那边没，通通也拿来嘛喽。拉给拉给，我有包龙拉杯来喽，表你的要听的米嘞。隔离片喽，照样两阿妹来么的。大早高林是呀，来个不够少拉给米嘞。都拿我要的卡，来个娃娃，叔叔啊对个呀嘞，高林我们对喽。对的，来刚转的这样吗？我等露露，自家表等露露，蓝少等露露，等你有家嘞。宝龙里有白皮，都来刚转的我问来嘞。阿天嘛，毛妹在谁那边？都记得我，都建议变家你呀嘞。这皮皮呢，通通里啊，天亮登楼来嘞。这月月呢，是少来嘞卡。阿林呀，我罗嘛，没有他两宝嘛，都有叫白皮。没这些年的高丽条对呀嘞，叔叔啊，古片嘛都对开了高丽片的，高丽啊都有两几位，谁看谁看我呢嘞？啊，那我们外面都多个大嘞，表哥呢有点高丽啊都有来几嘞，听两下高呢，高丽也热闹热闹呀咯，来呀来呀，来古阿宝小都变皮嘞，多多来古阿宝娃我们要米嘛，路的要个都要穿两个背背，没这些来的。阿林阳表面脱你了，小伙对比呆呆乖乖么面啊，眉毛几滴要收了咯，对哪里嘞？阿苗的妹啊，都听我对月月笑了嘞，嘟嘟的这色色中了呗，你会表家大了嘞？毛奶妈，来这边个都我甩干来的。谁有我？都是你妈要的，阿妹啊，阿下玩大酒嘞。大妹子呢？大妹哎，哪家？阿妹，到达了。听了爸爸的妹妹啊，都同时在用米食卡片呢。路那上路边的嘞，阿托弯弯道路，托拉米啊。亚的乌鲁瓦伊罗，奶特殊节气呢，伢家老因为这边阿特殊亚拉莫瓦路，奥西金贝亚的嘞。阿妹啊，阿托阿南的南牛呢，蛮拉米耶，格里瑞西布啊，巴鲁少表亚拉嘞，地老嘞么好包。阿妹得大把的大米肉耶，我大米肉嘞，得豆卡，六家得拍，张家得拍，第一家嘞，南北呢张梅哦，多几片子呢，豆卡棉花嘞，一他是伢拉哟，阿生皮耶啦，皮把嘞妹，一他个阿瘦那是阿生那是，真呢有联系部门拉把嘞，一他张是家生米家伢个呢。在睡觉啊，都妈在他前面闹，呱唧呱唧了卡。阿妈，大米好像飘来呀么啦？阿里罗没嘞？人家嘞嘿，阿米好到底到底会飘罗没？都罗是看着，每天皮都啊喜欢啥大杯？爸讲嘞嘿，阿米好飘白子。在睡觉睡嘞刚麻利啊，困就没压大罗，谁阿他单算呢？阿米对啦，不然哪个多嘞麻利？来刚子呀，得也吵得阿妹耶，胡子佬啊也他打开阿的肚里阿么就扑嘞，包包沙沙的阿妹耶，第六来刚子呀，阿妹肉硬硬的呀，撇大撇拉烧个啥拉的你呀吧，把得也嘛么是吧哦，阿妹呀嘞，阿爷阿得也么是妹妹，阿苦是嘞，但没等阿姐吵吵闹，阿吵开阿嘞，眉毛几条个都拿过来你的路白嘞，哪招呢不输嘞？都拿表多路来耍啦，来姑哪个输了嘛？得也超看下的嘞。都如哈瑞啊，格里亲亲，早早呢表嘞有男子哈瑞话没？爸妈嘞妹妹呀，得得大个哈瑞是那么好包。妈妈表来提罗几呗，没用得俺呢，大家妈妈我们表姐呐。但是叫啊，那看手臂表嘞，阿妹啊，都得没谁搞那包我，都我家做看我不比。
ေးပါငါသမီးပြောတာကိုအမေယုံပါတယ်သမီးရောအဲ့ဒီလှန်ကောင်းကြီးဘက်ကိုမတော်နဲ့နော်မတော်ပါဘူးမမေရဲ့ကြောက်ပါရဲဒါပေမဲ့သမီးတို့တန်းနေရစင်မာမျိုးကပြောတယ်တရေနဲ့တွေ့ရင်ဂါထာယူလိုက်ရင်တရေပြောက်သွားမယ်တဲ့တယ်ဟုတ်ပါလားသမီးရဲ့ဂါထာကဘယ်လိုလဲလဲလွယ်လွယ်လေးပါမမေရဲ့အုံဟဲ့တရေငါအီစာသွားအဲ့လိုအသက်အောင်ပြီးသုံးခါအောင်ရမယ်တဲ့တဲစုကျော်စကားကြောင့်တထားခင်ရောဒေါ်ဖွားခင်ရောလူနာဆောက်ဒေါ်လာမြန်ရောအားရပါရပြိုင်တူဝိုင်းရီမိကြရတယ်။တမီးကထားကတော်တော်ကောင်းတာပဲအစွမ်းထမသေးကြတယ်။အဲ့ဒီလိုဒေါ်ဖွားခင်ကသူ့တမီးအချိုက်ကိုလိုက်ပြီးပြောတယ်။မနေ့ကျန်ကြတမီးတို့ပြန်ရင်အမေဝတ်တွေရှော့စရာတွေပေးလိုက်နော်။တမီးအမေစားဖို့ငပိကျော်လဲယူလာတယ်။ငါတမီးလဲပင်ပန်းလှပါပြီ။ရပါတယ်အမေရေဒီလောက်လည်းမဟုတ်ပါဘူးသမီးလုံနိုင်ပါတယ်တာဒုတာဒုတာဒုငါသမီးကြီးရောသမီးလေးရောကျမ်းမာချမ်းသာကြပါစေအနေရခတ်သိမ်းမှာကင်းဝေးပါစေနောက်တနေ့နေ့လေရထားနဲ့နောင်ပင်ကိုပြန်ရောက်တဲ့အခါဘူဒာယုံမှာထူးဆန်းတဲ့ကြောင့်ညာတစ်ခုကိုသူတို့ညီမနှစ်ဦးတွေ့ရတယ်ကြောင့်ညာကလူပြောက်ကြောင့်ညာတစ်ခုဖြစ်ပြီးဘူရာရှိတဲ့တိုင်မှာစာရွက်နဲ့ကတ်ထားတော့လူအများကဝိုင်းဝန်းကြည့်ရှုနေတယ်။သူတို့ညီမနှစ်ဦးလဲလူအုပ်နဲ့ရောနှောကကြော်ညာစာရွက်ကိုဖတ်ကြည့်တယ်။လူပြောက်ကြော်ညာစတုဒရန်ကျောင်းသားမောင်ထွန်းထွန်းဤနေရာတဝိုက်တွင်ပျောက်ဆုံးသွားသည်။တွေ့ရှိကအကြောင်းကြားပေးပါသွေးဆောင်ဖျားယောင်းသူကိုဥပဒေအရအေးအေးယူခံရမည်။အဲ့ဒီလိုရေးသားထားတယ်။တဲစုကျော်ကကြော်ညာကိုဖတ်ကြည့်ပြီးဟင်အဲ့ဒါမနေ့ကဘူရာမှာတွေ့ခဲ့တဲ့သမီးတငယ်ချင်းပဲအဲ့ဒီလိုတန်းတော်ပြောတယ်ဟုတ်တယ်မမမှတ်မိတယ်ဘော်လုံးလေးကင်ထားတဲ့ကောင်လေးမဟုတ်လားဟုတ်တယ်မမသူကဘာဖြစ်လို့ပျောက်သွားတာလဲသူ့ကိုဘယ်သူကခေါ်သွားတာလဲသမီးသိပြီမနေ့ရတယ်သူပြောတယ်လေတရေလူလူမိမကြီးကနင့်ဝင်ကခေါ်ရတော့မယ်လို့ပြောတယ်ဆိုသူ့ကိုတရေဖထားလိုက်ပြီးထင်တယ်မမမဖြစ်နိုင်ပါဘူးညီမလေးရဲ့တရေကလူကိုထိလျောက်လုံးလို့မရပါဘူးဟဲ့သူ့ဖာသားခြေဦးတရာလျှောက်သွားပြီးအိမ်ပြန်မလာသေးတာနေမှာပါမနေ့ပြန်လောက်ကြပြန်ရောက်လာမှာပါမမတကယ်ပြောတာလားသူတကယ်ပြန်လာမှာလားယင်တကယ်ပေါ့ညီမလေးရဲ့သူပြန်လာမှာပါပြန်မလာရင်ရောယင်အဲ့ဒီစကားကိုတော့တထားခင်ကမပြေတတ်ပါသပြင်းကိုသာဟူကနေမှုတ်ထုတ်မိတယ်အဖြေကိုမူကမပေးမီပေးလည်းမပေးနိုင်ထွန်းထွန်းလေးကိစ္စမှာသူပြောသလားမလွယ်ကူမန်းသူစိတ်ထရာတိနေတယ်သို့တော့ညီမလေးကြောင့်ပါဆိုလို့နှုတ်ကတော့ဘာမှဖွင့်မပြောမီအောင်ကျော်သူနဲ့ခိုင်တွန်းစော်တို့ဟာအသက်20ခန့်လူရွယ်တွေဖြစ်တယ်သူတို့နေထိုင်တာကမီးရထားလမ်းရဲ့အနေပိုင်းမှာတည်ရှိတဲ့နန်းသေးရွာသို့တော့သူတို့နှစ်ယောက်လုံးရဲ့ချစ်သူရေးစားတွေကနောင်ပေရွာမှာဖြစ်တယ်အဲ့ဒီနောက်လူငယ်တို့တဘာဝချစ်သူရေးစားတို့ကိုမျက်နှာမြင်ရရန်သုံးပိုင်ခံဝေးတဲ့ခရီးကိုတောအုပ်ကိုဖြတ်ပြီးနေစဉ်လာခဲ့ကြခြင်းဖြစ်တယ်။ဒီနေ့လဲစကားပြောပြောနဲ့ရှောက်လာကြရာမျက်ပင်ရှည်တွေပေါက်နေတဲ့ကိုင်းတော့ဆက်ကိုရောက်လာတယ်။အဲ့ဒီကိုင်းတော့ကိုလို့ရင်တရေ၆တယ်လို့နာမည်ကြည့်တယ်။မရဏလှိုင်ကောင်းကိုရောက်တော့မယ်။တကယ်တော့မရဏလှိုင်ကောင်းဆိုတဲ့နာမည်ကနာမည်ရင်းမဟုတ်ငူကြောရှည်တဲ့ကလေးတွေကိုအငူတိတ်စေရန်၆လန့်ပြောရာကနေအများသူကလိုက်ခေါ်ကြတဲ့နာမည်ပြောင်းဖြစ်တယ်။သူတို့ရွာကလေးမှာဘလောက်ငိုတန်တဲ့ကလေးဖြစ်စေအငိုမတိတ်သေးဘူးလားမရဏလှိုင်ကောင်းနဲ့ကတရေကိုတောက်ခေါ်လိုက်ရမလားလို့ပြောလိုက်တာနဲ့ကလေးတွေအားလုံးတိကနေနေအောင်အငိုတိတ်ခဲ့ကြသေးတာဖြစ်တယ်ဟုတ်တယ်မဟုတ်တယ်အပါထားလူကြီးတွေရဲ့ခြောက်လုံးလန့်လုံးအိယာဝင်ပုံမြင်နေကြောင်းဘသူမှအဲ့ဒီလမ်းကိုတယောက်တည်းမဖြတ်သန်းဝင်တာတော့အမှန်သူတို့နှစ်ယောက်လဲကြောက်ကြောက်နဲ့မကြောက်ချင်အောင်ဆောင်ပြီးကုတ်ချောင်းချောင်းနဲ့ရှောက်လာခဲ့ကြတယ်တခါတည်းရန်သူတို့နောက်ကလူတယောက်ကချောင်းမြောင်းကြည့်ရှုနေသလိုတခါတည်းရန်သူတို့နောက်ကိုနာနာဘောကလာလူလားပင်မသိရတဲ့တစုံတယောက်ကထက်ချက်မကွာလိုက်နေသလိုခံစားရတယ်။အောင်ကျော်သူကသွားနေရကနေရုတ်တရက်ခြေလမ်းကိုရပ်ပြီးနားဆွင့်နေ။ဘာလဲကွာ?ဘာလဲဟဲ့ကွာ?စောက်တက်တဲ့ခိုင်တိုးစော်ကအတန်တုံတုံနဲ့မေးတယ်။ဘာမှမဟုတ်ပါဘူးကွာ။နောက်ကလိုက်လာတဲ့ခြေတန်ကြားသလားလို့ပါ။ဘာမှမကြားပါဘူးကွာ။မင်းထင်လို့ပါအေးကွာဒါဆိုလည်းပြီးတာပဲကဲသွားကြစို့အင်းနေရာမှာခြေသွားလန့်ကနှစ်လန့်ခွဲသွားတယ်တ
တလန်ကမိရထားလန်းရှိရာဦးမင်လန်ကောင်းနေရဖြတ်သွားတဲ့လမ်းဖြစ်တယ်။အဲ့ဒီလမ်းကတော့ခရီးတူတယ်။တောင်ကိုတဲပေါက်ထွင်းတာတော့ဖြတ်လန်းတစ်ဖွဲဖြစ်နေတယ်။သို့တော့ဒီလှန်ကောင်းကိုဟိုးရင်6လခန့်ကယထားမတော်စားမှုမှာလူသေးဆုံးမိကြတဲ့ကလူများများကဖြတ်သွားဖြတ်လာမလို့တော့မိရထားလမ်းပေါ်ကဖြတ်သွားလို့ယထားတိုက်ခံရရင်မိရထားဥပဒေအရအတိုက်ခံရသူကိုပြန်ပြီးတရားစွဲအရေးယူခံရနိုင်တယ်။ဘေးရန်ကင်းရန်ကင်းတော့ခပန်းကိုပတ်ပြီးသားသွားကြရတော့တယ်။အဲ့လိုသွားရင်15မိနစ်မိနစ်20ခန့်ပို့ပြီးအချိန်ကြာတယ်။ဒါပေမဲ့ရွာသားတွေကအဲ့ဒီလမ်းတက်ကပဲသွားကြတယ်။နောက်တစ်ကြောင်းကတော့ဒီနေရာတဝိုင်းအထူးသဖြင့်လှိုင်ကောင်းထဲမှာတရေ၆တယ်လို့ထင်မြင်ကြလို့ဖြစ်တယ်။အောင်ကျော်သူနဲ့ခိုင်တူးစော်ဟာတရေ၆သူတွေဖြစ်ပေမဲ့လူငယ်တို့ဘာဝကြောက်တယ်လို့ဝန်မခံလူတွေဖြစ်တဲ့အပြင်မိနစ်20ခန့်စောပြီးရီးစားကိုတွေ့လို့ချင်းဆိုတဲ့သမီးစားရေးမှာရဲတဲ့သူတွေဖြစ်တော့နှစ်ဦးသားမတိုင်မင်ပဲလှိုင်ကောင်းထဲကိုဝင်ခဲ့ကြတယ်။လှိုင်ကောင်းထဲကိုအတော်ဝင်ခဲ့ပြီးတော့ပထမဆုံးကြားရတဲ့အတန်းကယထားတစ်ခုခုံမောင်းလာတဲ့အတန်းဖြစ်တယ်။ယထားလာပြီလို့ထင်လို့သူတို့နှစ်ယောက်ကကြပြကြရလှိုင်ကောင်းနေရန်ကိုကြောနဲ့တသားတည်းကြအောင်ကတ်ထားလိုက်တော့တယ်။သို့တော့ဘေးယထားမှရောက်မလား။အတန်များသာကြားပြီးထူးဆန်းစွာပင်ယထားတန်မှာပြတ်ကွယ်သွားတော့တယ်။လှိုင်ကောင်းထဲကိုဆက်လျှောက်လာမိကြတယ်။ဒုတိယကြားရတဲ့တန်ကကလေးတယောက်ရဲ့ငိုတန်။ရှာရွေရှာရွေငိုနေတဲ့ကလေးတယောက်ရဲ့ငိုတန်ကဝမ်းနဲ့ထိတ်လန့်ပွဲကောင်းလာတယ်။ဤတစ်ချိန်မှာတော့သူတို့ခြေလမ်းတွေကိုမြည့်ရဖဲခတ်တုတ်တုတ်ဆက်လျှောက်လာခဲ့ကြတယ်။ဤအခါမှာတော့သူတို့နှစ်ဦးလုံးရဲ့စိတ်မှာမတိုင်မရပဲတူညီစွာဆုံးဖြတ်မိတဲ့အရာမှာအပြန်လမ်းမှာဤလှိုင်ကိုယ်တွေကနေမပြန်တော့ပဲတောင်ပေါ်လမ်းကနေသွားတော့မယ်ဆိုတဲ့အချက်ပင်ဖြစ်တယ်။ကတတို့လျှောက်လာပြီးတော့ဆက်ဝိုင်းပုံထွန်းလင်းနေတဲ့လှိုင်ကောင်းဝါကိုမြင်ရတယ်။ရောက်ခန့်ဒီမှာစစ်ကလောတာကြောင့်အပြေးတစ်ပိုင်းထွက်ခဲ့တော့အောင်ကျော်သူမှာမှောင်ထဲမှာမမြင်မဆန်းတဲ့ခလုတ်တိုက်မိကရှေ့ကိုချင်းကားလဲရိုက်ထိုးရိုက်ထိုးဖြစ်သွားပြီးဂူဘဝမှာဝိုင်းရမောက်ပြစ်လဲသွားတယ်။ကန်ဆိုးခြင်းလောကန်ကောင်းခြင်းလောမသိသူ့လဲကျသွားရနေရာမျက်နှာနဲ့တည့်တည့်မြေကြီးကအောက်ကအဝါရောင်အရာဝတ္ထုတစ်ခုရဲ့အစိအပိုင်းကိုတွေ့ရှိတော့မြေကြီးကိုဖယ်ပြီးရွှေရောင်တောက်နေတဲ့အရာလေးကိုသူကြည့်လိုက်တယ်။ဟာလက်ကောက်လေးတခုဟာရွှေလက်ကောက်လေးဖြစ်ရမယ်။မှန်စမ်းသေသေးချာပုတ်ကြည့်လိုက်မယ်။ဟုတ်တယ်ဟေ့ပိုင်နာပဲ။ငါကောင်မလေးမိုးမြတ်မြတ်မိုးလက်ဆောင်ပေးရမယ်။အောင်ကျော်သူကဝမ်းသာအားရဆိုတယ်။ခိုင်တိုးစော်လဲအောင်ကျော်သူနားကိုရောက်လာပြီးလက်ကောက်ကိုကြည့်ရှုတယ်။ဘသူပစ္စည်းလဲတော့မသိဘူး။ဒါပေမဲ့မင်းနဲ့ထိုက်လို့ရတာမင်းယူလိုက်ပေါ့။သူတို့နှစ်ယောက်အဲ့လိုပြောနေတဲ့အချိန်လှိုင်ကိုယ်ထဲကခြေတံတစ်ဖြက်ဖြက်ကြားရတယ်။စနေဖားတော့နေပေါ်မှာတစုံတယောက်လျှောက်လာတမ်းမျိုးဖြစ်တယ်။မှောင်ထဲမှာမို့လူတော့မမြင်啊။ခြေတံကသူတို့ရှီအောင်ဥတီရွေးလာနေတဲ့အတမ်းမျိုးဖြစ်တယ်။သူတို့နှစ်ယောက်တယောက်မျက်နှာကိုတယောက်ကြည့်ပြီးရှုပ်တရဲအာကုန်တုတ်ကကိုယ်ထဲကနေပြစ်ထွက်လာမိကြတော့တယ်။လက်ကောက်လေးကလှသားပဲ။ဘယ်ဆန်ကဝင်လာတာလဲ။မုံမြမြမိုးကသူ့ရဲ့ချစ်သူအောင်ကျော်သူပေးတဲ့လက်ကောက်ကလေးကိုလှည့်ပဲကြည့်ရှုရင်ခချွေချွေအမှုရနဲ့မေးတယ်မိမတယောက်လာရောက်တာနဲ့ဝယ်လိုက်တာလေမိုးကိုလက်ဆောင်ပေးချင်တာနဲ့အလို့လိုပြီးဆူထားတဲ့ပတ်စံနဲ့ဝယ်လိုက်တာပါတော်တော်ပေးရမှာပဲနော်တမသားလောက်တော့ရှိမယ်ဒီလက်ကောက်တော့မိုးမသိပေမဲ့ကို့ရင်ထဲကချစ်ကိုတော့မမီပါဘူးမိုးရဲ့အမေရှင်ကဒါမျိုးလဲပြောတတ်တာပဲပြောတဲ့ယုံနေမဟုတ်ဘူးလက်တွေလဲရတယ်ဟဲလူလဲကြီးဖယ်ပါတကယ်တော့တောသူတောင်သားများမှာအကြောက်လွန်နေတာကတကြောင်ပဟုသူတာနဲတာကတကြောင်မို့တတိမထားမိပေမဲ့အမှန်စင်စင်ဤဦးမင်လှန်ကောင်းဝါမှာယထားဝင်ထွက်လမ်းရှင်းမရှင်းကိုစောင့်ချက်အချက်ပြရန်မြမမိယထားကဝန်ထမ်းတဦးကိုတာဝန်ချထားတယ်။သူဟာဂုတ်ထိတ်ဘူတာဘက်ကလာရင်အရင်တွေ့ရတဲ့လှန်ကောင်းဝါနာနေခိုင်90ခန့်မှာကင်းယုံလေးတစ်ခုနဲ့နေနေတယ်။သူ့ရဲ့ကင်းယုံလေးနီးမှာမိယထားလန်တိုင်းရှိပြီးယထားတစည်းလာနေရင်အလံချိုးအချက်ပြပြီးလမ်းကြောင်းရှင်းကြောင်းအချက်ပြပေးပြီးအချားလှန်ကောင်းတစ်ဖက်မှအလံကိုတော့ယထားလာနေကြောင်းအချက်ပြတဲ့အနေနဲ့မချိုးဘဲဒီတိုင်းထားရတယ်။အဲ့ဒီအခါယထားနှစ်စင်းကလှိုင်ကောင်းထဲမှာမတွေ့ဆုံနိုင်တော့ပဲ။တကယ်တော့ဤလှိုင်ကောင်းရဲ့တစ်ဖက်တစ်ချက်မှာရှိတဲ့ဘူရာယုံနှစ်ခုအားသူ့ကင်းတဲ့ကလေးတွေကိုကျင်းနဲ့ယထားဝင်ထွက်ကိုအမြဲတမ်းပြေးနေတော့တစ်ဖက်ဘူရာကလှိုင်ကောင်းရှီယာကိုယထားတစီထွက်လာတာနဲ့ဆန့်ကျင်ဘက်ဘူရာယုံကရုံပိုင်ကြီးကသူ့ဘူရာမှာပဲအခြားတစ်ဖက်ကယထာကိုတားထားရုံပဲဖြစ်တယ်။
တကယ်တော့မတော်တဆမှုမဖြစ်စေရန်ဤသို့စနစ်တကျလှုပ်ဆောင်ခြင်းဖြစ်ပေမဲ့ဤလှိုင်ကောင်းမှာယထာနှစည်းဆောင်ရန်အခွင့်အရေးနည်းပါးလာတယ်။ယထာတွေဟာဂုတ်ထိတ်ညောင်ချိုကြောက်မဲစတဲ့ဘူရာကြီးတွေမှသာရက်တံပြီးအစုံယထာနဲ့အစံယထာရှောင်လေးရှိကြတယ်။သူ့ရဲ့တာဝန်နောက်တစ်ခုဟာဦးမင်လှိုင်ကောင်းနဲ့ကိုယထာဖြတ်သွားတဲ့အချိန်မှာလှိုင်ကောင်းနဲ့မှာလူနဲ့တလိဆန်တွေရှိမနေစေရန်စောင့်ချက်ကြည့်ရှုဖို့ဖြစ်တယ်။ဒီလမ်းဖြတ်သွားတဲ့ပြင်ဦးလွင်လာရှိုးအစုံအစံယထာနှစည်းမန္တလေးလာရှိုးအစုံအစံယထာနှစီစုစုပေါင်းလေးစီမှာနေကင်ဘက်ချိန်တွေသာဖြတ်တန်းသွားလာလေးရှိတော့သူတာဝင်ကဤယထာလေးစီကုံရင်ညဘက်တာဝင်မရှိတော့တာကြောင့်နောင်ပင်ဘူရာဝင်းထဲမှာရှိတဲ့လူပြိုဆောင်ကိုပြန်ပြီးနားရံသာရှိတော့တယ်။တကယ်တော့သူ့လုတ်ကအနှင်းငယ်ပြင်းရင်ညင်းငုပဲကောင်းတဲ့အလုတ်တစ်ခုဖြစ်တယ်။သို့သောဆွဲမြင့်မောဟာဤအလုတ်ကိုဝါသနာပါလို့လုံနေခြင်းဖြစ်တယ်။ငယ်စဉ်ကတည်းကမိယထာတွေကိုသူသဘောကျတယ်လူတွေအနည်းရဲ့ကင်ကင်ဘေးရှင်ရှင်နဲ့သွားကျင်တဲ့နေရာကိုပို့ဆောင်ပေးရတဲ့လူကိုသူနှစ်သက်တယ်။တကယ်တော့သူဟာတဘာသူကိုကူညီရတဲ့စိတ်ရင်းကောင်းတဲ့လူငယ်တဦးသာဖြစ်တယ်။ကင်းယုံလေးထဲမှာထိုင်ပြီးပဝင်းကျင်ကိုကဲခတ်ကြည့်ရှုတယ်။လေဟာတသုံးသုံးတိုက်ခတ်လျက်ရှိတယ်။တောင်ကုန်းတောင်နှံထူထပ်တဲ့အရာမို့ကြည်လျာရာမြင်လျာရာမှာတောင်ကုန်းတွေ၊ခြံဝန်းတွေ၊တောင်ပူဇာတွေ၊ရှို့ကြီးတွေ၊ချောက်ကြီးတွေကျောက်ကမ်းမကြီးတွေသာပြည့်နှက်နေလျက်ရှိတယ်။မြို့ပြနယ်ဝေးခွာတဲ့အရာမို့လူသံကားသံအတန်ချက်ဆက်သံတွေကိုမကြားရ။ကြီးငှက်ကလေးတို့အော်မြည်သံလေညင်းကြောင်တိတ်ကိုင်းတစ်ခက်အချင်းချင်းဖြင်းညှစွာရိုက်ခတ်သံခတ်ဝေးဝရပြန့်လွင့်လာတဲ့ခွေးဟောင်းသံတက်တဲ့စတဲ့တဘာဝသံတွေကိုသာကြားရတယ်။တောင်ရမီးရှူရကထွက်လာတဲ့မိခိုးတလူလူကိုခလန်းလန်းမှတွေ့မြင်ရတယ်။သူဟာအရင်ကတော့ဒီဘူရာမှာမဟုတ်တိဘောဘူရာမှာသွားလာရေးဘက်ဆိုင်ရာဝန်ထမ်းဖြစ်တယ်။လွန်ခဲ့တဲ့6လခန့်ကဤဦးမင်လှန်ကောင်းထဲမှာမိန်းမတယောက်နဲ့ကလေးတယောက်မတော်တဆယထာတက်ခံရမှုဖြစ်သွားပြီးတဲ့နောက်အလုံးနဲ့မသက်ဆိုင်သူများယထာလာချိန်မှာဦးမင်လှန်ကောင်းအတွင်းမှာရှိမနေစေရန်သူ့ကိုပြောင်းရွှေ့တာဝန်ချထားခြင်းဖြစ်တယ်။အဲ့ဒီချိန်ကယထာတက်ခံရတဲ့ကလေးမှာပွေးချင်းပြီးသေဆုံးသွားပြီးမိခင်ဖြစ်သူဟာဒဏ်ရာပြင်းထန်လို့ကြောင်မဲစီဟုံကြီးကိုပို့ဆောင်လိုက်ရတယ်လို့ကြားရတယ်။ဒေသခံမဟုတ်တော့သူလည်းအဖြစ်ပြက်ကိုတိတိကျကျမသိ။ဤဒေသကလူတွေကတော့အဲ့ဒီအကြောင်းကိုမေးရင်ဂါဂနာနာမဖြေခြင်းကြား။စက်တည်းမရှိသလိုခိုက်တက်သလိုမပြောဝင်မစိုးဝင်သလိုပုံစံမျိုးမျိုးနဲ့အမျိုးမျိုးလှီလွဲပြောရကြတယ်။အဲ့ဒီမိမကစီဟုံမှာပဲတည်သလိုလိုအိမ်ပြန်ရောက်မှပဲဆုံးသလိုလိုအမျိုးမျိုးပြောနေရတယ်။တချို့ကလည်းအဲ့ဒီမိမကစင်းရုံပေါ်မှာထူးဆန်းစွာပျောက်ဆုံးသွားတယ်လို့ဆိုသေးတယ်။ကြာတော့ဘသူ့စကားကိုယုံရမလဲမသိတော့။ဤခလိုင်ကောင်းမှမှာတာဝန်ကြမှာထူးဆန်းတာလေးတွေကိုတွေ့ရတယ်။ပထမဆုံးအလုပ်စင်းတဲ့နေရာရထားမလာမီနိုင်ဝက်ခန့်လောက်ကြိုတင်ပြီးလှိုင်ကောင်းအတွင်းမှာဓမီးနဲ့ဝင်ကြည့်တော့အမျိုးသမီးတယောက်သူ့ကိုကြောပေးပြီးရက်နေတာကိုတွေ့ရတယ်။ဟေးရက်လိုက်ဘသူလဲ။အဲ့လိုမေးပြီးသူရှေ့ကိုတိုးသွားတယ်။သို့သောအမျိုးသမီးရှိရာနေရာကိုမရောက်မီပါပဲသူ့နောက်ဖက်စီကကလင်းငိုတန်းတဲ့ကိုကြားရတယ်ကလေးကရင်ခွင်ပိုက်ကလင်းငိုတန်းမျိုးမဟုတ်ရှစ်နှစ်ကိုးနှစ်ခန့်ကလေးတယောက်ငိုတန်းမျိုးဖြစ်တယ်သူ့နောက်နားမှာကပ်ပြီးငိုလိုက်သလိုပီပီသသာကြီးကြားလိုက်ရသလိုမျိုးဖြစ်တယ်ငိုတန်းကြောင့်ရုတ်တရက်အာယုံပြောင်းသွားပြီးဓာမျိုးကိုနောက်ဖက်ကိုလှည့်ကထိုးကြည့်တယ်ခုမိုးပါမကျန်းစစ်စစ်ဆက်ကြည့်တယ်သို့သောဘသူမှမရှိတေချာအောင်နောက်ဖက်ကို50လမ်းပြန်သွားပြီးကြည့်လိုက်သေးတယ်ဘာမှမတွေ့ရအဲ့ဒီအခါသူ့ရှေ့ဘက်စီကမိမကိုတတိတရာဓာမီနဲ့လှမ်းထိုးလိုက်တယ်ထူးထူးဆန်းဆန်းပဲလွန်ခဲ့တဲ့မိနစ်ပိုင်းကအဲ့ဒီနေရာမှာရက်နေတဲ့မိမလည်းမရှိတော့လှိုင်ကောင်းတစ်ဖက်ထိတ်ထိလမ်းလျှောက်သွားကစစ်စေးကြည့်ရှုပေမဲ့တက်ရှိလူစားဆိုလို့ခလန်းလန်းမှာတောင်ရလုနေတဲ့အဖိုးကြီးသားဖမတပါဘသူ့ကိုမှမတွေ့ရအလုဆောင်ဝင်တဲ့နေရာကြုံတွေ့ခဲ့ရသမျှကိုအစီရင်ခံစာရေးပြီးယုံပိုင်ကြီးနဲ့တွာလာရေးလက်ထောက်တိုင်းမန်နေဂျာကြီးကိုတင်ပြလိုက်တယ်။သူတို့ကအဲ့ကိစ္စနဲ့ပတ်သက်ပြီးဘာမှမှတ်ချက်မပေး။တာဝန်ကိုမပေါ့မလျော့ကယူဆိုင်ပြီးတေချာစွာဆက်လက်ထမ်းဆောင်မှာဆိုတဲ့ညွှန်ကြားချက်ကိုသာလက်ခံရရှိခဲ့တယ်။ဒုတိယအကြိမ်ကြုံရတာကတော့အလုံးဝင်ပြီးတလှပြည့်တဲ့နေ့ဖြစ်တယ်။လာရှိုမန်တလေးအမှတ်132အစုံရထားမလာမီလှိုင်ကောင်းကိုသူတိတိကျကျစစ်ဆေးတယ်။လှိုင်ကူထဲမှာဘာမှမရှိ
ဒါကြောင့်လှိုင်ကောင်းဝင်သွားမှာလမ်းရှင်ကြောင့်အလန်တိုင်းကိုချိုးထားလိုက်ပြီးအလန်တိုင်းအစင်းကိုလက်ထဲမှာအတင်းကင်ထားလိုက်တယ်။ရှစ်ထားကခမမန်ခုံပေါင်းလာပြီးလှိုင်ကိုဝါကိုချင်းကက်လာနေတယ်။အဲဒီခိုင်လှိုင်ကိုဝါကနေအတွင်းကိုဝါတော့ရိုက်ကွာလောက်မှာအလင်းဟောရွာဖြစ်နေတဲ့နေရာမှာတန်လန်းပေါ်မှာကလေးတယောက်မတည့်ရနေတာတွေ့ရတယ်။သူကလှိုင်ကောင်းပြန်ပါခလန်းလမ်းမှာရှိနေတော့ကလေးနဲ့
ဒီလိုအော်လိုက်တဲ့အတန်းကိုဆူရှာကျဲလောင်းနဲ့ယထာအော်အတန်ကဖုံးလွှမ်းသွားတော့တယ်အဲ့ဒီအချိန်မှာကလေးကိုပြေးဆွဲရင်လဲကြောက်ကြောက်နဲ့လိုင်ကောင်းတွင်းကိုပြေးဝင်ရင်မောင်မဲတဲ့မှာနှစ်ယောက်စလုံးယထာအကြည့်ခံရမယ်သူ့အော်တန်ကိုကလေးကလည်းကြားဟန်မတူဘယ်ကဘလို့လိုင်ကောင်းနဲ့ရောက်နေမှမသိတဲ့ကလေးအားနေရာမှာတုတ်တုတ်မှမလှုပ်ပဲယထာကိုကြောင်တောင်တောင်နဲ့ငင်းနေတာကြောက်ရွံ့တရွံ
ပြလိုက်တယ်။မိရထားမောင်းသမားကအလန်နေရုတ်တရက်ပြနေတာကိုမြင်လိုက်ရတော့အရေးပေါ်အကြောင်းအရာတစ်ခုဖြစ်မှန်းသိပြီးရထားပရိပန်းနဲ့လက်ကင်ပင်ကိုတအားလှည့်ချလိုက်တယ်။ရထားကကားနဲ့မတူတဲ့အချက်မှာကားလို့တမဟုတ်ချင်းတုံနဲ့နေရာရက်တံရွေမရ။ရထားတို့ရဲ့အားလုံးမှာပရိပါတိမဟုတ်ပရိတွဲဆိုတဲ့တွဲတွဲသာပရိပါတော့ရထားတစီသွားနေစဉ်မှာရက်တံဖို့အချိန်ယူရတယ်။ ဆက်ရှင်ကိုလျှော့ချပြီးပရိတွဲဟာယထာတစီလုံးနှေးသွားမှာရက်သွားအောင်ထိ ंछ ုတ်လိုက်နိုင်ခြင်းမှာတော့ယထာကကောင်းလေးရနေတဲ့နေရာကိုပဲဆေပဲခန့်ကျော်လွန်ပြီးရက်သွားတယ်။ဘာဖြစ်တာလဲဗျ။ယထာမောင်းသမားကယထာဘဝနဲ့ကြကြာကြာဆင်းလာပြီးသူ့ကိုမေးတယ်။ကလေးတယောက်တိုက်မိသွားပြီထင်တယ်။ခုနဲ့လေးတင်ဒီတန်လမ်းပေါ်မှာရက်နေတာ။ယထာရှေမိသီးလုံးကြီးထိုးထားတာကြောင့်လှိုင်ကူထဲမှာလင်းထိန်န
ပါတခုမှာမဟုတ်မဟုတ်မတွေ့ရရထားကခွေးတကောင်ကြောင့်တမီးမှာမကြိတ်မိပဲပုံမှန်အတိုင်းရှိနေတယ်ကလေးကိုမတိုင်းမိဘူးဗျာတော်ပါသေးရဲ့ကျုပ်တို့တော့ဘာကလေးမှမမြင်ဘူးဘာမှလဲခင်ဗျားပြောတဲ့ကောင်လေးလှိုင်ကောင်းထဲမှာလည်းမရှိပါလားခုနကပဲကျွန်တော်တေချာတွေ့လိုက်လို့အလန်နေပြလိုက်တာပါဗျာတကယ်မြင်လိုက်တာပါကဲကဲဘာမှမဟုတ်ရင်လည်းခီးစက်ကြမယ်တော်လာရေးဘက်ကမိရထားရရှိတူအဝင်ပြောတယ် ရထားထွက်သွားတဲ့အခါသူတယောက်ထဲတနုံနုံနဲ့ကျင်ရတဲ့ဤကလေးဟာဘယ်ဟာကလေးလဲဘာကြောင့်ဘလို့ဒီလှိုင်ကောင်းတဲ့ကိုရောက်နေရတာလဲအခုရောဘယ်ရောက်သွားပြီလဲသူတွေးထုတ်ချာချာလဲပြီးကျင်ရတဲ့တတရအကျင်းကအဆိုးဝါးဆုံးဖြစ်တယ်မနေ့ကမှဖြစ်ပျက်ခဲ့ခြင်းဖြစ်တယ်ရထားလာနေချိန်မှာလှိုင်ကူထဲမှာမိမတယောက်ကကန့်လန့်လှဲပြီးအိတ်နေတယ်ထုံးစံအတိုင်းရထားကိုရက်လိုက်ရတယ် လိုင်ကောင်းထဲမှာရှာကြည့်တယ်သို့တော့ဘသူမှမရှိသူသာယူဖြစ်ရပြန်တယ်ဒီနေ့မနက်မှာတော့သူ့စီကိုရုံပိုင်ကြီးအားတစင်အကြောင်းကြားစာရောက်လာတယ်တောလာရေးမှန်နေကြနဲ့ရုံပိုင်ကြီးကိုရုံခန်းထဲမှာလာတွေ့ပါဆိုရေးဖြစ်တယ်ရုံခန်းထဲကိုဝင်လိုက်တာနဲ့မိရထားရရှိတော်တော်များများကိုစုံစုံညီညီတွေ့လိုက်ရတယ်ထိုင်မောင်မောင်စွဲမြင့်မို့ရုံပိုင်ကြီးဟာခုံလုံးတစ်ခုမှထိုင်ခိုင်းနေတောလာရေးနဲ့စက်မှုဘက်
สมัยจ้าจ้าวิสินทาร์เร่สวยมีโมโซเร่กางเล่มาอัตตาสิงค์ขันอัตตาเล่เล่เย่มีมีขับเป็นเป็นน่ารำปอปอมีลมมีคงกางกางจ้ามาบงยาร์เร่ตามันลุงเอ็ดยาวตาพิเต้มองสวยมีโมยไล่เด้สิยังกันซารีเย่มีท่าสกาวมองเย่สิยังกันซารีเย่โอ้จู่ๆพับบีว่าวีเฮียชิดอู้อาซาบอยเร่มองยันนี่รู้กางมาเร่เนาะ โอเคก็มาเลยครับเนี่ยยาไปอยู่แม่ไม่ไปเปล่าเลยโอเคไปเปล่าวะเลยไอ้กว่าดีลูไม่ยากละก็ช้าจังไม่好ผู้ก็ถือบูราทว่าก็ดูที่ยาใช้กางถือมาเห็นท่ากูเยี่ยวยังใครนะนักฆ่าชีตัวบีตาเป็นแม่ป้ามาเลยแม่ไม่ยากจังไม่ชีบูโลสักก็มองเสียเรียบเปล่าเลยอะไรลูไม่ไปจังเลวอะไรเลยสวยมีโมะตุ๊กจงยาที่มีเอาพี่พี่จะส่งชิมยาอะไรเด้ ตัวสกาส่งเนาะลูจีเนี่ยเขาจะเสียใจเนี่ยลูเรียตะโกเก็บบุจะท้ายใครเนี่ยไม่ยอมยืดจากเลี้ยงเก้ามาเลยท้าเป็นแม่พ่อมาไม่好呗จะท้าวขนาดขนาดยังใครหนามาเก้ามูกว่าไปลูเรียมีมาขี้เดียวเรียมีมาชาวมาตันเดียพี่แม่ก็ละฮาลาเรียพี่เอง
ရှင်းရခတ်တယ်မင်းမြင်နေဆိုတဲ့ဟာတွေကလည်းတကယ်မဟုတ်ဘူးကို့ဖာသာစိတ်ကူးရင်ပြီးပုံမြင်ဟောင်းတွေကိုအသက်သွင်းနေတာကွာနောက်ဒီလိုမဖြစ်စေနဲ့မင်းခွင့်သုံးရယူပြီးအိမ်မှာနားယူလိုက်ဒါဆိုမင်းစိတ်ထဲကတောက်တီးတောက်တက်တွေပျောက်သွားမှာပါရှောင်းကနေရထွက်လာတော့သူ့စိတ်တို့နှင်းငယ်ပေါ်ပါသွားတယ်သူ့ကိုသတိပေးရုံပဲပေးတဲ့အပြင်ခွင့်သုံးရပါပေးလိုက်တော့ကျေးဇူးတင်လာတယ်တကယ်လဲသ
ปูรายองไปอ่ะลังเลใจชอบละเลยค่ะละแม่ยาวสิกูละชัวละพี่สายเนี่ยเนี่ยตัวหลังขอเลยละละพี่ตองซวยมิหมอบลูละมิงกิซาอะสินพี่ว่าเลยทุๆๆๆอะเป็ดมิอยู่ต้องอย่านากวนไปไล่เดแต่หุบบ่าล่ะฮะงาเลขวนต้องอย่ายาวละแม่ยงเนี่ยมาตะเยชอบเดลุตะเนหลุละอ๋อมั้ยขะมะก็เลยเปียจนเราก็ตะเกจงอ่ะล่ะวะถ้าสมมิงอ่ะตะเยตะสีริบาริอยู่เนี่ยบ่อะยิงก็เรายงเนี่ยไม่หุบ ไม่ยอมบุญแล้วไม่หอบผู้อะคู่มากูด้วยจงเนาะไม่ยอมลงไม่เอาหรอกอยู่ไม่ยอมขมยาตัญญาหรอกจุกกินน่ะมาลาไปญาอีปาล่ะหลั่งกูเตี้ยเนี่ยตุ้ยอ่ะอ๋อเลยอะมะเลยให้ก๋องาผาตาอีซิซิแล้วมาไปยาวนี่ไปอ่ะสิก๋อมิ้นเนี่ยมาลาจะมาอูดีแล้วแลไม่ซู้บ่าวเปียซวยมิ้นโมอ่ะละพี่กว่ากูซ้อเนี่ยหมวยเปียวไล่เด้ตูรู้เนี่ยเอาสกาเปียวนี่ใครช่อม้อลาป่าได้ไม่เม็ดเปียวตูเนี่ยกะลีมาเลตูเนี่ยเอาด้ว
nga lu de mo ma ti da a ra tei tbo kaung ne sia ma le tat tha khe ne yi sa ma shi de u lu lu ko lu sit wen sa yin shao la tin lu ya de nga mai sat bi me tu be ya kle ma le ya tu nya ma le tu ro me ji ya chaung mae se o ma tat ni de swae mye mo a ba ma bian ma pyo be sia ma le tat tha khe ngo da myet si de song lai chi ne mi de Now, tell us a little bit about how to do this. Subscribe to the channel. I'm going to go to the channel. Jesus, tomorrow.